မင်္ဂလာပါခင်ဗျာဆရာကတော့ပုံနဲ့တော်ပြီးရင်းဆရာရမ်းနေထုံရံကုန်မြို့တော်ကဖြစ်ပါတယ်ဆရာထံဗီဒီမေအပရိသတ်ပညာသားများအားလုံးကိုစိတ်နှဖျားချမ်းသာချမ်းသာအောင်ကြပါစေဆရာရဲ့ဖျားတရားလုပ်တဲ့လုပ်တဲ့လုပ်ငန်းစီးပွားတဲ့ဆောင်ရွက်တဲ့ကုသိုလ်ကောင်းမှုတွေလုပ်တဲ့အလူတန်းတွေလည်းဆောင်ရွက်တဲ့သို့တော်ညာလည်းဘာပဲလုပ်လို့ကံနေနေနေတယ်လုပ်ငန်းစီးပွားတွေအဆင်မပြေဘူးဖြစ်နေတယ်လက်တွေပိတ်နေတယ်ဆိုကြတယ်အချို့ဆိုရင်တွေးမိတယ်မရဘူးဆရာကြီးလုပ်ငန်းနဲ့ပတ်သက်ပြီးအဆင်မပြေတာတွေဖြစ်တယ်ဘိုးဘုတ်တွေလည်းစောင်းနေပူတိုကောင်းမှုတွေလုပ်တဲ့လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအကောင်ဆုံးဆောင်ရွက်တယ်ဒါပေမဲ့ဘလို့ပဲဆောင်ရွက်ဆောင်ရွက်လက်တွေပိတ်လုပ်ငန်းစီးပွားတွေအဆင်မပြေဘူးဆိုတာတွေပြောကြတယ်ဆရာကြီးဖေးတယ်နဲ့အပရိသတ်ထမင်းရှင်တွေခုနှစ်ရက်ကားသမီးတွေဆရာကြီးကန်နေနေတဲ့လုပ်ငန်းပိုင်းဆိုင်ရာတွေမကောင်းဘူးဘလို့ပဲပူတိုကောင်းမှုတွေဆောင်ရွက်ဆောင်ရွက်အတိတ်ခံတွေဝင်းဝင်းအစင်မပြေတာလေးတွေဖြစ်နေတဲ့ဆရာကြီးကံနေနေတယ်လက်တွေပိတ်နေတယ်မွေးနေမွေးလာမွေးစာတာတွေဖြစ်နေတယ်အတိုက်ခိုက်တွေများနေတဲ့လုပ်ငန်းတွေမကောင်းဘူးဖြစ်နေတဲ့ဆရာတန်စာတာကျူစိတ်ကြုံနေနေရောဘလို့တွေဖြစ်နေလဲမသိဘူးဆရာဆရာရဲ့ဗေဒင်မင်းအပရိသတ်ထမင်းရှင်နေအတွက်ကိုဆရာအနေနဲ့မိမိတို့နေအိမ်မှာမိမိတို့ကိုယ်၌မိမိတို့ရဲ့ကံကြမ္မာကံစာတာမှာကံကောင်းခြင်းလက်ဖွင့်ခြင်းလုပ်ငန်းစီးပွားအောင်မြင်ဖို့အတွက်ကြရာကောင်းလေးတစ်ခုညွန်ကြပါရစေခုနှစ်နှစ်ခုနှစ်နှစ်ခုနှစ်ရာသာသမီတိုင်းဟာမိမိတို့ဝန်းလံသောနေ့တနင်္လာသာသမီတနင်္လာနေ့ဂျာသာပရိသသမီဂျာသာသပတိနေ့နောက်တောက်ကြသာသမီတောက်ကြနေ့မိမိတို့ဝန်းနေ့ညနေ6နာရီမှာဆောင်ရွက်ရမယ်မိမိတို့လက်အိမ်မှာစာငါတဖက်လာအဲမဲသည်များသည်ရတော့မရှိဘူးညသည်စာမျိုးစာမစုံဒါပူစော်ပြီးရင်နောက်တနေ့ကြလို့ရှင်ချိန်ငတ်တော်ပါကိုကျွေးမွေးရမယ်အဲ့တနည်းအားဖြင့်ဘောတိလာရှင်ဆရာလေးတို့ကိုလည်းလောင်းလူတို့ကြတယ်နော်အဲ့မှာငါပြောသီးရတတ်တော့ငါပြောသီးရရခိုင်ကပြောသီးလဲရတယ်ဖီချန်လဲရတယ်တီမွေလဲရတယ်အဲ့ဒီမှာအမွေးတိုင်းလေးက3ချောင်းအမွေးတိုင်းလေး3ချောင်းကိုနင်းကြီးပြီးတော့ဆုတ်တောင်းပြီးတော့ဒီငါပြောသီးလေးမှာစိုက်ပြီးတော့ပကလေးနဲ့ဆုတ်တောင်းရကံကြမှာကံစားတာဂျိုစစ်ဂျုံနဲ့မကောင်းတဲ့အတိုက်ခတ်အညံ့နေလက်ပိတ်နေတာလေလက်တိတ်နေတာလေကင်ဝေးစေဖို့လောင်ငါရေးပါစီးပွားရေးပါမိသားစုရေးပိုင်းနဲ့ပတ်သက်ပြီးတော့ကံလေးတွေလက်ပွင့်လောင်ငါစီးပွားလေးတွေကောင်းမှုအညံ့နေအိမ်တွင်းရေးလောင်ငါစီးပွားပြတ်နေတယ်ညီသူမဆုံးအိမ်တော်ဦးစီးအတွက်မိမိလောင်ငါအတွက်တနည်းအားဖြင့်မိမိကာဇာတာအတွက်တချို့ဆိုလို့ရှိရင်ကျုံနဲ့ဆရာကြီးလောင်ငါနေစီးပွားရေးတွေတော်တော်ကိုအစင်မပြေတာတွေးမိတယ်တင်းကုန်နဲ့တချို့ဆိုလို့ရှိရင်ဆရာကြီးနှလုံးတော်လုံးညာကြီးကျွေးတွေတင်ကုန်နဲ့ဆုံးကျုံကုန်နဲ့အဲပြောမယ်ဆိုလို့ရှိရင်စူးစားပါလေအရာမထင်ဘူးဖြစ်နေတာမမျော်လင့်ပဲနဲ့ကျွေးမိကိစ္စတွေပေါပေါကွာတာတွေကြုံတွေ့နေရတဲ့မိဆွေတွေဆရာကညွန်ကြားတာတွေယုံယုံကြည်ကြည်ဆောင်ရမယ်ဘယ်လိုဆောင်ရရမလဲကိုကြီးရဲ့မွေးနေ့ဖြစ်ရမယ်ညနေဒီလိုအချိန်6နာရီနဲ့6ခွဲကြာနော်6နာရီနဲ့6နာရီခွဲကြာ9နာရီ10နာရီဆိုရင်တော့ဒါအမှုချုပ်သွားတာအစင်ပါပြေ6နာရီနေဝင်ပြီးခါကမိမိတို့နေအိမ်၌ရုံုံချီချီလေးတော့ဆောင်ရွက်ဖို့လိုတဲ့စံလေးတစ်ဖက်လားငါပြောသေးလေးတစ်လုံးဒီလိုပကံများလေးပေါ့ဘလို့ပကံများပဲဖြစ်ဖြစ်ရအမွေးတိုင်းကတော့3ချောင်းနော်တေးစားချလေးဟလာမိလေးကိုပြီးလို့ရှင်မိမိရဲ့လုပ်ငန်းကိစ္စစီးပွားရေးတွေအတွက်စုတောင်းမယ်အမွေးတိုင်းကလည်းမြည်သည့်အမျိုးအစားမစုံရတယ်အမွေးတိုင်းလေး3ချောင်းကိုဟလာမိကြီးပြီးလို့ရှင်ငါပြောသည်လေးမှာဒီလိုလေးဆိုက်လိုက်တယ်။ငါပြောသည်လေးမှာတေချာဆိုက်ပြီးတော့စုတောင်းမယ်နော်။ငါပြောသည်လေးမှာဒီငါပြောသည်ပုံမှာဒီအမွေးတိုင်းလေး၃ချောင်းကိုဆိုက်ပြီးတော့တေးသေးချာချာစုတောင်းရပါ။ဆရာကညွန်ကြားခဲ့တော့ကံကြမ္မာကံစာတာကံပိတ်လက်ပိတ်နေတာတွေလက်မပွင့်တာတော်တော်များများအဋိဋ္ဌံလည်းဝင်နေကုသိုလ်ကောင်းမှုလည်းလုပ်တယ်ဖျားတရားလည်းလုပ်တယ်လုပ်ငန်းစီးပွားလေးလည်းဆောင်ရွက်နေတယ်နေမှာအညာမှာအကုသိုလ်ကောင်းမှုတွေအလူအတန်းတွေဆောင်ရွက်နေတဲ့ကြားမှာအကျိုးကျေးဇူးတွေကအနေနာလေးတွေဟာလားမျောလင်းထားတဲ့အတိုင်းဖြစ်ပေါ်မလာတာလေးတွေကြုံတွေ့နေတဲ့မိတ်ဆွေတွေအခုဆရာညွှန်ကြားတဲ့ကံပွန့်လက်ပွန့်လုပ်ငန်းစီးပွားနဲ့ပတ်သက်တဲ့ယတရားလေးကိုယုံယုံကြည်ကြည်ဆောင်ရွက်ခြင်းအဖြစ်ဇာရဲ့ဗီဒင်နဲ့အပရိသတ်ထမင်းချက်ခွန်ရသားသမီးဇာအနေနဲ့လက်ရှိညွှန်ကြားတဲ့ယတရားလေးကိုယုံယုံကြည်ကြည်ဆောင်ရွက်ပါဆံကားတော့ကိုယ့်ရဲ့မွေးနေ့နဲ့တညာတာဟုတ်ဆောင်မယ်နော်တရက်တနေ့လာသားသမီးကတနေ့လာနေညာနေဆောင်ရမယ်။ငါပြောသေးရတော့ဆုံးဖြတ်မယ်။ချိန်ငါသာတော့ပါကျွေးမယ်။ဘသူကမှကျွေးစရာမွေးစရာမလိုဘူး။အမွေးတိုင်းကတော့၃ချောင်းပဲထုံးရမယ်။
အပေါ်လိုမရှိစေရဆံကားတော့တဖလာကျင်းငတ်တရဝါတို့ကိုကျွေးမွေးလို့ရတဲ့စာကလေးတို့ပါတို့ပေါ့နော်အဲကျင်းငတ်တို့နောက်ခိုစာတို့ဖြန့်ကျဲပြီးတော့စံကိုကျွေးလို့ရတနည်းအားဖြင့်ပါတီလာချေဆရာလေးတို့ကိုလည်းလောင်းလူလို့ရတယ်နော်အဲဆံကားတော့အများကြီးဖြစ်ရမယ်လို့မရှိဘူးဆံလေးတဖလာတဆုံနှဆုံလည်းရတယ်အဓိကဆံဖြစ်ရမယ်ကံနေနေတာကံတက်ဟလာကံလက်လက်တက်ဆံတက်လုပ်ငန်းတွေအညံ့တွေအခိုက်တွေရုပ်ပြစ်တယ်လို့တောင်းကျိုးပြုံးမှာသိပ္ပံနဲ့ရပဲကြည့်ဘုံနေရင်ဝင်သွားတဲ့ဟန်ဆက်တွေဆံထဲတောင်မှထဲပြီးတော့တနည်းအားဖြင့်သိပ္ပံနေကြဓာတ်တဘောရပြုပြင်ခြင်းဆောင်ရွက်တယ်တန်ကြာမှာကံစာတာကံတက်မှမမြင်နိုင်တဲ့ဘေးဆုံးရဆုံးဆံအစာအာဟာရကောင်းအားဖြစ်စေတဲ့ကံတက်ညံတက်လက်တက်လက်ပိတ်နေတဲ့ကံချာမှာကံစာတာကိုတပ်ဖက်ပိတ်ပေးပါကျွန်တော်များပုံတော်ပြီးတဲ့ဆရာရနိုင်ထွန့်ဤကံမြာရေရာကောင်းလေးတစ်ခုရုံရုံချင်းချင်းဆောင်ရွက်တဲ့မိတ်ဆွေအတွက်အကျိုးတူတစ်ခုတော့တက်ရောက်တနည်းအားဖြင့်ဆောင်ရွက်ခြင်းနဲ့မဆောင်ရွက်ခြင်းကြားကာလမှာထူးခြားဖြစ်စဉ်တွေကြုံတွေ့မယ်ဆောင်ရွက်တဲ့အကားမှာဆောင်ရွက်မယ်ကြာတာပရိသတ်မြတ်ကြာတာပရိနေလို့ရမှာတောက်ကြာတာသမီးတောက်ကြာနေလို့ရမယ်မိမိမွေးနံ့တော်နေဖြစ်ရမယ်မိမိမွေးနေဖြစ်ရမယ်အချိန်နာရညနေ6နာရီ6နာရီနဲ့6နာရီပဲကြာအတွက်မှာစောင့်ရရမယ်။အမိုးလိုက်က3ချောင်းငါပြောသီးရတက်လို့ငါပြောသီးရဖီချာလည်းရတယ်၊သေမွေးလည်းရတယ်၊သေမြတ်တဲ့အစင်ပြောင်းငါပြောသီးလေးဆိုရင်ရတယ်။ရုံရုံချီချီလေးတော့ဆရာပုံပြချတဲ့ရတရားလေးကိုစောင့်ရပေးပေးပါ။ဒါဆိုလို့ရှိရင်လုပ်ငန်းကိုင်းကစီးပွားရေးလုပ်ဆောင်မှုနဲ့ပတ်သက်ပြီးအကျိုးကျေးဇူးတစ်ခုပေါ်ပေါက်လာမယ်။ဆရာကြီးအဲနောက်ပတ်တွေလုပ်လို့ရတာရတယ်။တစ်ချိန်၊နှစ်ချိန်၊သုံးချိန်စောင့်ရရတယ်။ကောင်းကျိုးပေးမယ်။တနည်းအားဖြင့်မကြာဆောင်ရွက်လို့ရစာသားရှိခိုင်းလဲဆောင်ရွက်ပါဒါယုံယုံချင်းချင်းဆောင်ရွက်နိုင်စေဖို့ဆရာရဲ့ဗီဒီယိုနဲ့အပရိသတ်ဓာမင်းချုံခွန်ရဲ့သားသမီးတွေဇာတ်နေနေထွန်ချဲဖြစ်ပါလေဤယတရားနဲ့ပတ်သက်လို့မတိနားမလဲတာမတိမရှင်းမနေဖြစ်တာများရှိခဲ့တော့ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3935 3905 4005 6တင်9ကိုဆရာကိုတရက်ဆက်သက်မေးမြန်းနိုင်ပါလေဒီယတရားလေးကိုယုံယုံချင်းချင်းဆောင်ရွက်ခြင်းအဖြစ်ငွေရေးချေးလုပ်ငန်းကိုင်ကစီးပွားရေးလပ်ပိတ်နေတာတွေအခိုက်အတန့်မှာဘေးကျန်းနံကျက်အခက်အခဲပြဿနာဖိစားရက်တွေပြေပြောင်းတယ်တနည်းအားဖြင့်သူများမကောင်းချမ်းသာဆေးလုတာတိုက်ခိုက်တာရံမှုတာဆေးအနောက်ဆက်ပြူတာပြိုင်ပန်းလုပ်ငန်းကြီးရှေထိုးလက်ထိုးခံရတာလက်ဟလာလက်အောင်ငါသားတပည့်တွေတစ္ဆာဖောက်တာအနောက်ဆက်ကြုံနေရတာမယုံသင်တာဖြစ်နေတဲ့ဆေးအနောက်ဆက်ဒုက္ခတွေလည်းပြင်းစင်ဝင်တယ်တစ်ခုတော့ရှိတယ်ဇာရက်ဗေဒင်မီအပရိသတ်ထမင်းရှင်များရုံရုံချင်းချင်းဆောင်ရွက်ပေးဖို့တော့လို့လေဇာရက်ဒီဗေဒင်ရတရားလေးကိုလိုင်းအရှက်ပြတဲ့မိတ်ဆွေများကိုလည်းကျေးဇူးအထူးတင်တယ်။ယုံယုံကြည်ကြည်ဆောင်ရွက်မှမိတ်ဆွေတို့အတွက်လည်းပဲယုံကြည်မှုတစ်ခုနဲ့စိတ်ဖက်တစ်ဖက်ဖြစ်ရမယ်။အားစိတ်တစ်ဖက်ဖြစ်ရမယ်။အကျိုးထူးတစ်ခုတက်ရောက်ရမယ်။ကောင်းကျိုးတစ်ခုပေါ်ပေါက်ရမယ်။ဒီယတရားလေးကိုယုံကြည်စွာဆောင်ရွက်ခြင်းအဖြစ်အခက်ခဲသည့်တတောင်းတနည်းမှာကြော်လွှမ်းနိုင်ရမယ်။ကောင်းကျိုးထူးဖြစ်မယ်။ယုံယုံကြည်ကြည်လေးဆောင်ရွက်ပါမိမိနေအိမ်ဖျားကိုယုံယုံကြည်ကြည်ဆောင်ရွက်ဆက်ပါပါနော်။ဒီလိုယုံယုံကြည်ဆောင်ရွက်ခြင်းအဖြစ်အခက်အခဲတွေကြော်လွားနိုင်ရမယ်အကျိုးထုတစ်ခုတက်ရောက်မှုအကျိုးချေတို့ခံစားရမယ်ကံကောင်းခြင်းစေပွားတရှင်အခက်အခဲကြော်လွားနိုင်ရမယ်ကံနိုင်နေတဲ့ကံမြင်လာရမယ်အခိုက်တမ်းမှာဂျိုစီဂျုံနဲ့ဂျိုကံစာတာကံနိုင်နေတာတွေပြေပြောင်းပါပြောင်းမယ်ဇာရပေရင်လည်းအပရိသတ်ထမင်းရှုပ်ခွနဲ့သားများအားလုံးလူရင်းစံတာများတစ်လုံးတဝပြေဝနိုင်ပါစေကြောင်းစုံမကဆူတောင်းမြတ်တာပို့သားရင်ဇာရပေရင်ရတရားလေးကိုအားလုံးယုံယုံကြည်ကြည်ဆောင်ရွက်ခြင်းအဖြစ်ကောင်းတော်ကြီးတို့ကောင်းကျိုးကောင်းရာများပိုင်ဆိုင်ပြေဝနိုင်ကြပါစေလို့